ချိုရီတောက်ချင်တဲ့စိတ်နဲ့ဘွားကိုစတင်ခဲ့တဲ့ကက်စီမဲရိုအားလုံးပဲမင်္ဂလာပါ United Principal Facebook page နဲ့ YouTube Channel လေးကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ် United ကွင်းလယ်ဗိုလ်ချုပ်ကြီးကက်စီမဲရိုရဲ့ဘွားကတော့ coffee တစ်ခွက်ထက်ကိုပိုခါခဲ့တယ်လို့ပြောရမှာပါမိသားစုထဲမှာအကြီးဆုံးသားတစ်ယောက်ဖြစ်ပြီးဖခင်ကအသက်9နှစ်အရွယ်မှာပဲကွယ်လွန်ခဲ့တာကြောင့်မိခင်ဖြစ်သူရဲ့ရှာသားနဲ့ညီတွေညီမတွေကိုပြုစုစောင့်ရှောက်ရင်းကြောင်းတက်ခဲ့ရသူဖြစ်ပါတယ်ကက်စီမဲရိုကတော့ဘရာဇီးနိုင်ငံဆော်ပိုလိုပြည်နယ်ဆော်ဂျိုစတိုကမ်ပိုမြို့မှာမွေးဖွားခဲ့ပြီးတော့တာမီ4ယောက်လုံးအင်္ဂါပြီးနေထိုင်ခဲ့ရတာဖြစ်ပါတယ်ကက်စီမဲရိုရဲ့ဘွားကိုစတင်ပြောင်းလဲပေးလိုက်တဲ့အရာကဘရာဇီးနိုင်ငံကယာကော့ဆိုတဲ့အချိုအကြောင်းလို့ပြောရင်ပုံမှန်ပါလိမ့်မယ်ကက်စီမဲရိုအနေနဲ့ဆင်းရဲနွမ်းပါးတဲ့ဘွားကနေရုံထွက်နိုင်မှုစူးစမ်းနေတဲ့အချိန်မှာဒီအချိုတွေကသူ့ဘဝတစ်စစ်ကိုပြောင်းလဲပေးခဲ့တာဖြစ်ပါတယ်ကက်စီမဲရိုအနေနဲ့လည်းဒီအကြောင်းအရာကိုအင်တာဗျူးတစ်ခုမှာအခုလိုပြောဆိုသွားခဲ့ပါတယ်အမေကအိတ်ခမ်းတစ်ခမ်းမိဖို့ကြောင့်တစ်ခမ်းရေချိုးခမ်းတစ်ခမ်းပါတဲ့တင်းငယ်တဲ့အိမ်လေးကိုငှားခဲ့တယ်အဲ့ဒီအိမ်လေးကရွှေရှင်ပေမဲ့ကျွန်တော်တို့ပျော်ပျော်ရွှင်ရွှင်နေခဲ့ကြပါတယ်ကျွန်တော်ကအကြီးဆုံးဆိုတော့ညီလေးတွေနဲ့ညီမလေးတွေကိုကူးဆိုင်ရပါတယ်အမေကလှုပ်သွားတဲ့အခါအစားတောက်တွေအစင်းသစ်လှုပ်ထားခဲ့ပြီးကျွန်တော်ကြောင်းကပြန်လာရင်အားလုံးအတွက်ပြန်နှွေးပေးရပါတယ်ညနေတိုင်းမျိုးသမီးတယောက်ကလဲလေးနဲ့ကျွန်တော်တို့အိမ်ရဲ့လမ်းဘေးကနေဖြတ်သွားတတ်တယ်သူကဘရာဇီးမှာလူကြိုက်များတဲ့ရာကော့ဆိုတဲ့ချိုရီကိုရောင်းတာပါကျွန်တော်အများတန်းဝယ်ချင်ပေမဲ့ပတ်စံမရှိခဲ့ဘူးအဲ့ဒါကိုသိတဲ့အမေကကျွန်တော်ကိုအိမ်ပြန်ကြဆိုနောက်ကျနေပြီးတားကိုအပြင်မှာမနေစေချင်ဘူးလို့ပြောလို့ရှိပါတယ်ဆော်ဘောလုံးမှာကျွန်တော်ရဲ့ပထမဆုံးလစာကိုရတော့အမေကိုစူပါမားကတ်ခေါ်သွားပြီးရာကော့ချိုရီဘူး80ပါတဲ့ထုတ်ကိုဝယ်လိုက်ကြပါတယ်ဒါကကျွန်တော်ရဲ့တင်းငယ်တဲ့အိမ်မလေးတစ်ခုတကယ်ဖြစ်လာတာပါပဲလို့ပြောဆိုခဲ့ပါတယ်ဒီကြောင်းအရာကိုပြောနေတဲ့အချိန်မှာကက်စီမီရိုတယောက်မျက်ရည်မစဲနိုင်ဖြစ်နေခဲ့ရပါတယ်လူတိုင်းမှာငယ်စဉ်ကအခက်အခဲကိုစီနဲ့ဖြတ်တန်းခဲ့တဲ့ဘဝတွေရှိကြပြီးအဲ့ဒါတွေအတွက်တိုက်ပွဲဝင်တဲ့သူမှသာအောင်မြင်တဲ့သူတယောက်ဖြစ်လာမှာပါကက်စီမီရိုကတော့ဒီຢာတွေကိုသူချစ်မြတ်နေတဲ့ဘောလုံးအားကစားနဲ့ကြော်ဖြတ်ခဲ့တာဖြစ်ပါတယ်ကက်စီမီရိုကငယ်စဉ်ကဘောလုံးဝန္ဒနာကြီးသူဖြစ်ပြီးဘရာဇီးလက်ရွေးစင်အသင်းကြီးစီမှာကစားဖို့နှိမနာညမနာကြိုးစားခဲ့သူတယောက်ပါငယ်စဉ်ကတိုက်စစ်မှာကစားဖို့ကြိုးစားခဲ့ပေမဲ့ကျွမ်းကျင်သူတွေကတိုက်စစ်မှာကစားဖို့မသင့်တော်တာကြောင့်ကွင်းလင်းကိုပြောင်းကစားစီခဲ့ပါတယ်အဲ့လိုပြောင်းကစားလိုက်တာကပဲကက်စီမီရိုရဲ့ဘဝမှာအောင်မြင်တဲ့ဘောလုံးသမားဖြစ်တည်လာခဲ့တာဖြစ်ပါတယ်ဒီလိုနဲ့2009ခုနှစ်ဘရာဇီးယူဆက်ခွန်တင်မှာစတင်ကစားခွင့်ရခဲ့ပြီးတော့2020ခုနှစ်မှာဆော်ပိုလိုမှာစတင်ကစားခဲ့ပါတယ်ဆော်ပိုလိုမှာကောင်းမွန်တဲ့ခြေစွမ်းပြခဲ့တာကြောင့်2013ရာသီမှာပဲရီယယ်မက်ဒရစ်တင်ရဲ့ကမ်းလှမ်းမှုကိုခံခဲ့ရပါတယ်ရီယယ်ကိုစတင်ရောက်ရှိပြီးတိတ်မကြခင်မှာကန်ဆိုးစွာနဲ့ပဲပေါ်တိုကိုငှားချခံခဲ့ရပါတယ်ကောင်းတဲ့ဘက်ကကြည့်ရင်ရီယယ်မှာအောင်မြင်တဲ့ကစားသမားဖြစ်ဖို့အတွက်ငှားသွားကစားရတယ်လို့ပဲပြောရမှာပါပေါ်တိုမှာထူးရှဲခြေစွမ်းပြခဲ့တဲ့ကက်စီမီရိုကရီယယ်ကိုပြန်လည်ရောက်ရှိလာတဲ့အချိန်မှာကမ္ဘာထိပ်တန်းအဆင့်ခြေစွမ်းကိုပြသခဲ့ပြီးတိုနီဂရူလူကာမိုဒရစ်တို့နဲ့အတူကွင်းလယ်မှာရှက်ရှမ်းတောက်ခဲ့တာဖြစ်ပါတယ်ဒါကြောင့်ပဲရီယယ်မက်ဒရစ်နဲ့အတူချန်ပီယံလိဖလား9ချိန်ကိုစုခုနိုင်ခဲ့ပြီးအောင်မြင်မှုတွေရရှိခဲ့တာဖြစ်ပါတယ်အသက်အရွယ်တဖြည်းဖြည်းရလာခဲ့ပေမဲ့ခြေစွမ်းပိုင်းရမကျသေးတဲ့ကက်စီမဲရိုကို United တို့အနေနဲ့2020-2023ရာသီမှာအသင်းထံခေါ်ယူခဲ့ပါတယ်အသင်းကိုရောက်တဲ့ရာသီမှာပဲကာရာဘောင်းဖလားကိုယူပေးခဲ့တာဖြစ်ပါတယ်2023-24ရာသီမှာတော့အဖစ်ဖလားကိုထပ်မံရယူပေးခဲ့ပြီးအောင်မြင်မှုဆုဖလားတွေကိုတည်ဆောင်လာပေးခဲ့သူလည်းဖြစ်ပါတယ်အခုတော့အချိုရီတောက်ချင်တဲ့ကောင်လေးကြောက်ရဲ့လာစာက United မှာတပတ်ပေါင်3သိန်းခွဲနဲ့လာစာအများဆုံးကစားသမားဖြစ်နေပြီဖြစ်ပါတယ်United ကိုချင်းငင်ကြတဲ့ပရိသတ်တွေအတွက်စိတ်ဝင်စားစရာကောင်းတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာမို့ United Principal Facebook page နဲ့ YouTube Channel လေးကို Like and Subscribe လုပ်ပေးသွားခဲ့ကြပါဦးခင်ဗျာကြည့်ရှုပေးခဲ့တာကျေးဇူးတင်ပါတယ်